ရွာပေါင်း80နီးပါးသွာလာအသုံးပြုနိုင်မဲ့မဲဆာ6ခုတရားကိုချက်သိန်း3000အကုန်ကျခံပြီးတော့ကိုရီကိုရတည်ဆောက်နေပါတယ်။ကျော်စရာဝင်းသတင်းပေးပို့ထားပါတယ်ရှင်။စကိုင်းနယ်မြို့နယ်ကတားခရအင်းတော်မြို့နယ်နဲ့ဘန်းမောင်မြို့နယ်အဆက်ကြောင်မဲတောင်ဖုန်ကြီးကျောင်းအနီးမှာရှိတဲ့မဲဆာ6ခုတရားကိုချက်သိန်းပေါင်း3000လောက်အကုန်ကျခံပြီးကိုရီကိုထားတည်ဆောက်နေပါတယ်။ဒီတရားပြီးသွားရင်တော့ကြောင်မဲတောင်အနောက်ဘက်ကရွာပေါင်း80လောက်ကကျမ်းမာရေးလူမှုရေးနဲ့ဒေတာဖွံ့ဖြိုးရေးတွေအတွက်အများကြီးအထောက်အကူပြုလာနိုင်တယ်လို့ကြောင်မဲတောင်ဆရာတော်ဦးပညာဝန်သားကမိတ်ကြားပါတယ်။ဒီထရပီးသွားရင်တော့ဟိုဘက်ကအနောက်ဘက်ကရွာပေါင်း80အဲတော့ကျမ်းမာရေးရောလူမှုရေးတွေရောဖွံ့ဖြိုးတိုးတက်မှုတွေရောအကုန်လုံးပေါ့ရွာပေါင်း80အဲတော့အဲ့ဒီအတွက်ဒီအများကြီးအထောက်အကူပြုလာအထောက်အကူပြုပါတယ်။ဖောင်းကြီးအလူငွေကတော့သူတို့ရဲ့စိတ်စေတနာတရားတရားထက်တန်လာတဲ့လူလာတဲ့ငွေနဲ့ပဲလုပ်ပါတယ်။ဘယ်မှာမှအလူကံလည်းမထွက်ပါဘူး။အဲဒါနဲ့လုတ်ပါတယ်ညအဲဒီထရာကဖုန်ကြီးအပေါ်ကတန်ကွန်ကရစ်ပေါ့တန်ကွန်ကရစ်အဲ့တော့လောင်းပါပါအဲ့တော့ကုန်ကျစရိတ်တော့မနစ်ကတိန်း1000ကျော်ဒီနစ်ကလည်းတိန်း1000ကျော်တိန်း3000နဲ့အပိစတ်တတ်မလို့မှန်ထားတယ်တရားတိဆောက်ပြဖို့အတွက်ကြောင်မဲတောင်ဆရာတော်ကသက်ဆိုင်ရာကိုအကူအညီတောင်းခံခဲ့ပေမဲ့လည်းအကြောင်းမျိုးမျိုးကြောင့်မချပေးနိုင်ခဲ့ဘူးလို့လည်းအင်းတော်မျိုးနဲ့တီလာရွာဒေတာကန်ဦးသိန်းထွန်းကဆိုပါတယ်ဆရာတော်လည်းနိုင်ငံတော်ကတော့အားကိုးကျင်တာပေါ့ဗျာ။ဟိုကိုရင်ခါလူကြီးတွေခေးစင်မှာလည်းဆရာတော်ကနေပြီးမှဟိုတောင်းဆိုခဲ့တယ်။သို့တော်လည်းနိုင်ငံတော်ကလည်းအကြောင်းမျိုးမျိုးကြောင့်မို့မချပေးခဲ့နိုင်ဘူး။သို့တော်ဆရာတော်ကဇွဲမလျှော့ပါဘူး။ဆရာတော်ဇွဲမလျှော့တည်နေအကြီးကျွန်တော်တို့ကလည်းဒါသာသနာပြန်ပွားဖို့လည်းတပိုင်းနောက်ပြီးတော့ဒေသကနေတွားရေးလိုက်အဆင့်ဒီပေါ်တပိုင်းဆိုတော့ကောင်းတဲ့အလုပ်ဆိုပြီးမှကျွန်တော်တို့လည်းအန်တဲအားတွေကျူးစားခဲ့ပါတယ်။အင်းတော်မြို့နယ်နဲ့ဘန်းမောင်မြို့နယ်အဆက်ကြောင်မဲတောင်ဘုံကြီးကျောင်းအနီးမှာရှိတဲ့မဲဆာချောင်းပေါ်မှာလူသွားလမ်းအကျယ်14ပြီအလျား240အနံ25ပြီတန်ကူကွန်ကရစ်တန်ပေါင်ရမတင်တရားမျိုးစားကိုနိုင်ငံတော်ရဲ့ကူညီထောက်ပံ့မှုမပါဘဲကျပ်သိမ်းပေါင်း3000လောက်ကုန်ကြမဲ့မဲဆာချောင်းကူတရားကိုတည်ဆောက်နေတာပါလောလောဆယ်မှာ85ရာခိုင်နှုန်းပြီးစီးနေပြီးလာမယ့်2019ခုနှစ်မှာအပြီးတည်ဆောက်မှာဖြစ်ပါတယ်ကျွန်တော်ကြော်စရာဝန်ပါခင်ဗျာ